ထုတ်ပြန်စာတွေကိုချပေးထားပါတယ်နောက်မှလည်းအဲ့ဒီထဲကကာယကံရှင်တွေရဲ့တက်သိဗီဒီယိုဖိုင်လေးတပုတ်ကိုလည်းကျွန်တော်ပြန်ပြီးတော့ကြည်သွားဖို့ရှိပါတယ်အဲ့တော့ကဲအခုစပြီးငကားမနေ့ကစစ်ခွေးတန်းနဲ့ပူပေါင်းသွားပြီးတော့နာမခကိုရောက်တုံးရှိနေတယ်ည8 နာရီမှာပလဲနေမှာလာရောက်ပြီးတော့ဘုံကျဲသွားတယ်ဒါတွေကတော့တော်လိုင်းတက်ဖွဲ့ရင်းနဲ့ကြိုပြီးတော့ဒါပြင်ဆင်ထားမှာပဲကျွန်တော်တို့ရသားပြည်သူတော်တော့သိနေရင်တော့တခုပဲအဲ့ဒီလာနေကြီးသုံးတဲ့ Facebook အကောင့်မှာ friend ဖြစ်နေတဲ့သူတွေအဲ့ဒီလာနေကြီးကိုတွားရောက်ပြီးတော့ထောက်ပံ့ပေးနေတဲ့သူတွေခင်ဗျားတို့ရဲ့အချက်လက်တွေစောစီ Facebook အကောင့်ပိတ်ပြီးတော့ Facebook အကောင့်ကိုဖျက်ရင်ဖျက်ဒါမှမဟုတ်လောချရင်လောချဒီလာနေကြီးကမော်ရနာမခကိုစပြီးတော့ရဲရောက်ချင်းမှာပဲကျင်းနေတယ်သူတိထားသမျှဒီဘက်က energy တိုင်းရင်တက်ဖွဲ့အချက်လက်တွေER ကိုကျွန်တော်တိုင်းသားအဖွဲ့တွေရဲ့အချက်လက်တွေလည်းပါကောင်းပါမယ်ဘာကြောင့်လဲဆိုတော့ဒီကောင်နဲ့အချိတ်ဆက်ရှိတဲ့တိုင်းသား ER ကိုဖွဲ့စည်းတွေရှိတယ်ပြီးတော့ဒီပြင် energy ကျွန်တော်တို့တော်လိုင်းရဲ့ဒီထောက်ဖို့တွေဘလိုတွေစီးစီးနေလဲဒီလိုအချက်လက်တွေအကုန်လုံးဒီကောင်ကတော့ဒီခွေးမှသာတော့ပေးမှာပဲအကြမ်းဖက်စစ်ခွေးတက်ကိုဒီပြိုမှပဲသူ့ရဲ့ဖုန်းကိုလည်းဟိုကလည်း UC စင်းမယ်ဆိုတော့ကသူ့ကောင်ထဲမှာရှိနေတဲ့သူ့ကိုယုံကြည်အားကိုးနေရတယ်ပြောရရင်တော့သူ့ဘောကိုစုပ်နေတဲ့ထောက်ဖို့နေတဲ့သူတွေငကားနဲ့ပတ်သက်ကြောင်သူတွေစောစီအကောင့်တွေဖြတ်ရင်ဖြတ်ထားမဖြတ်ရင်လောတွေချရင်ချထားမိကိုကျွတ်ရှောင်းငကားတော့စတင်ပြီးတော့မှုတော့မယ်ဆိုတော့ကပြောလို့ရတာမဟုတ်အခုအကြမ်းဖက်စစ်ခွေးတက်က3မိနစ်စာလောက်တစ်ချက်လောက်ဆက်ပြီးတော့ကြည်လိုက်ရအောင်ဟုတ်တယ်မရင်းမှုဆိုတဲ့အိမ်ဆောက်မှုဆိုတဲ့တက်ချက်ဆိုတဲ့သဘောဘယ်လိုပြောမဆိုကြတော့သူတို့ပြောနေတဲ့ပုံစံဆိုလို့ရှိရင်ကို့မောင်ကရွာတဲ့ကိုမရောက်ဘူးစခန်းနေမဲ့ခိတ်နေမဲ့အတက်ခါတာသူတို့ခိတ်ကဘာလို့ခိတ်ခါတာတော့ကျူနေနီးသလားမေးချင်တယ်ဒီမှာကားနောက်မှာပြူနှမ်းနီးလို့မလို့ဒီဘက်ကမှာပြူနှမ်းနီးလို့ဆိုလို့ရှိရင်တော့ခိတ်ချပါဘာလို့ဆိုကြအခုတဲပင်ကျဲဖလန်ဘက်ကတော့ဒါမကြောက်ဘူးတဲပင်ကျဲကံဘောက်ဟိုဘက်ကဘာရတော့ဟိုနောက်ဖက်ကရွာတွေကတန်တောင်းလို့စိတ်ထောင်းလို့ဖက်ယူလို့နော်လေဗလင်လို့နော်အဲ့နာရွာတွေကတဲကြီးကုန်းလို့ညောင်ခိုင်းလို့၄ရွာပြမဟုတ်ဘူးလားအဲ့၄ရွာစုကိုထိတ်ထွက်တယ်ဆိုလို့ရှိရင်15ရက်ကို1000ပေးရတယ်ကြည့်ကြည့်တစ်လောက်2000ပေးရတယ်အိမ်တိုင်းလိုက်ပြီးတော့မှအဲ့အောင်ကိုဝင်းကအမဒီကလိုက်ပြီးတော့မှစောင့်နေတာအခန်းလေးဒါပေမဲ့အဲ့သူတို့ရမှာခေါင်းဆောင်ဘုံနဂါဆိုလားဟိုဘက်ကကြားခဲ့တာပြောရနော်ဘုံနဂါဆိုလာပြီးကမှဒီအကြောင်းလေးဒီလိုဆိုလာပြီးစုံစမ်းနေတယ်စုံစမ်းတော့ကြတော့ကတရွာလုံးပြောကြပါအောင်ကိုဝင်းတို့ဒီဖွဲ့ရအမဒီဖွဲ့ကအခန်းလေးကောက်တာဟုတ်တယ်လားဘယ်သူမှမပြောရဘူးပြောလို့ရှိရင်ဘုံနဂါပြောလို့ရှိရင်သူ့တတ်မှာလေကြည့်လေတတ်မှာဆိုမပြောရဘူးမပြောရတဲ့အတွက်ကြောင့်မလို့အခုကအကုန်လုံးပဲအဲ့ဘကအဖွဲတွေဘယ်လိုမှမေးကြည့်ငွေကိုအများနဲ့ကောက်နေတာတအိမ်ကို1000ကောက်တယ်2000ကောက်တယ်ခိထွက်လို့ရှိရင်3000ပေးရတယ်ကြည့်တစ်လောက်ကိုနော်တစ်လောက်3000ပေးနေရတယ်ကိုမှမရှိတော့ရှားစားနေရတာတွားလာနေရတာမဟုတ်ဘူးလားအဲ့သူတို့ထောက်ပံ့နေရတာအဲ့အောက်ကုန်းဝင်းအဖွဲ့အမဒီအဖွဲ့အောက်ကုန်းဝင်းခေါင်းဆောင်တာမစစ်စိန်တော့ကိုတောင်းအောင်ရမှာတာခေါင်းဆောင်တာအဲ့ဒီဘက်ကတော့လက်အောက်သူတို့ရမှာလက်ထက်ကတော့အထက်ကလူကတော့ဘုံနဂါနဂါဘုံနဂါရလာကတော့အောက်ကုန်းဝင်းအယောက်80လူဦးသိနေတာလက်နဲ့ကိုင်းပြီးတော့မှလက်နဲ့ကိုင်းပြီးတော့မှတက်လို့ရမှာဆိုလို့ရှိရင်ဝဲလက်နဲ့တက်လက်တက်မှာပဲကြည့်လေကိုမိုးနဲ့လူတက်နေမှာပေါ့ဘယ်လိုမှမဖားမှုမသိဘူးဆိုလို့ရှိရင်ဘယ်လိုနေနဲ့လောက်နေမှာပဲလေတိတ်တရားပင်တရားပဲဒီမှာတက်မှာမုံနဲ့လူတက်မှာတကယ်ပြောတာကိုကခုဟာကမုတ်ခမ်းနဲ့ဘာမှမုတ်ခမ်းနဲ့တက်ခံနေရတာမလို့ရက်သက်တက်လို့မလို့ကိုမကျင်တတ်ဘူးကြည့်နော်တက်ဆိုရင်လည်းတက်မှာပဲဖားဆိုရင်လည်းကိုမျက်စိစိကြည့်တယ်ဖမ်းပြီစစ်မှာဆိုလို့ရှိရင်မျက်စိကြည့်တယ်စစ်အဲ့ဒါပဲခုဒီလိုတိုင်းကတော့နေလို့တော့မရဘူးဘယ်လိုတက်ပြီးတော့မှတိုင်ရမှာတော့လားလမ်းနာမှာလိုက်နေ